မင်္ဂလာပါခင်ဗျာကျွန်တော်နာမည်နိုင်လင်းထုံးပါကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်ကျွန်တော်တို့ဓာတ်ပုံဖိုင်တွေကနေပြီးတော့မှစာသားဖိုင်တွေကိုပြန်ပြီးတော့ပြောင်းလဲလို့ရနိုင်တဲ့နီလန်လေးကိုကျွန်တော်ကဒီသင်ခန်းစာလေးမှာလက်တွေ့သင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ဓာတ်ပုံဖိုင်တွေကနေပြီးတော့စာသားဖိုင်ကိုပြန်ပြီးတော့ပြောင်းလဲတယ်ဆိုတာကကျွန်တော်တို့အခုဒီမှာပေါ့နော်ကိုကစာအုပ်တော့ကိုဖတ်တယ်ဒါမှမဟုတ်ဒီစာအုပ်တွေကိုပြန်ပြီးတော့မှဒါစာတွေပြန်စီပေးရတော့မဲ့အခါမျိုးတွေမှာပေါ့နော်အဲ့တော့အဲ့ဒီစာအုပ်လေးကိုကိုကဖတ်ပြီးသွားပြီဆိုတာနဲ့ဒါဓာတ်ပုံရိုက်ပြီးတော့ယူခဲ့တာပဲဖြစ်ဖြစ်အဲ့ဒီစာအုပ်ကိုကြည့်ပြီးတော့မှကျွန်တော်တို့သူ့ထဲမှာပါတဲ့စာတွေကိုအကုန်လုံးကိုကျွန်တော်တို့ Microsoft Word နဲ့ပြန်ပြီးတော့ဒီ size ရဲ့ပြန်ပြီးတော့လုပ်ပေးရတော့မဲ့အခါမျိုးတွေမှာဆိုရင်အဲ့ဒီထဲမှာပါတဲ့သူ့ရဲ့စာအုပ်ထဲမှာပါတဲ့အကြောင်းအရာတွေကိုကျွန်တော်တို့တစ်လုံးချင်းလိုက်ပြီးတော့မှမရေးနိုင်ဘူးဆိုရင်ကျွန်တော်တို့ဘာလုပ်လို့ရလဲဆိုရင်ဒီဓာတ်ပုံလေးအရင်ရိုက်ပြီးတော့အဲ့ဒီစာအုပ်လေးကိုဓာတ်ပုံရိုက်ပြီးတော့ကျွန်တော်တို့အဲ့ဒီစာအုပ်ထဲမှာပါတဲ့စာတွေကိုတပုံစံနဲ့အတိုင်းကျွန်တော်တို့ဒီ Microsoft Word file အဖြစ် tab format အဖြစ်ပြန်ပြီးတော့မှပြောင်းလဲလို့ရမှာဖြစ်ပါတယ်အဲ့တော့ပြောင်းလဲတဲ့နည်းလေးကိုသင်ပြပေးပါမယ်ဒီတော့ဒီမှာကျွန်တော်ဒီမှာနမူနာအနေနဲ့ဒါဓာတ်ပုံလေးရိုက်ထားတယ်ပေါ့နော်အခုဒီမှာတစ်ချက်ဖွင့်ကြည့်လိုက်ပါမယ်ကျွန်တော်တို့စာအုပ်လေးတစ်အုပ်ဖတ်လိုက်တယ်အဲ့ဒီစာအုပ်ထဲမှာပါတဲ့အကြောင်းအရာလေးတွေကိုကျွန်တော်ဒီမှာနမူနာအနေနဲ့ဓာတ်ပုံလေးရိုက်ထားတယ်ပေါ့နော်ဒီထဲမှာပါတဲ့စာတွေကိုကျွန်တော်တို့က Microsoft Word ထဲမှာပြန်ပြီးတော့မှရေးရတော့မဲ့အခါမျိုးတွေမှာဆိုရင်ဒီစာတွေကိုတစ်လုံးချင်းလိုက်ပြီးတော့ရေးမယ်ဆိုရင်ကျွန်တော်တို့အချိန်တွေရမ်းကြာနိုင်တယ်တစ်ရွက်နှစ်ရွက်ဆိုရင်ကျွန်တော်တို့ကိစ္စမရှိပေမဲ့ကျွန်တော်တို့အရွက်ရည်များလာတယ်ဆိုရင်ကျွန်တော်တို့စာတွေပြန်ပြီးတော့တစ်လုံးချင်းလိုက်ပြီးရိုက်နေတယ်ဆိုရင်ကျွန်တော်တို့အတွက်အချိန်တွေရမ်းကြာမယ်အဲ့တော့ကိုကတစ်လုံးချင်းလိုက်ပြီးတော့ရေးနေစရာမလိုဘူးဒီရဲ့ဓာတ်ပုံရိုက်ထားတဲ့ file လေးကိုကျွန်တော်တို့ Microsoft Word file တက်စာသားတွေအဖြစ်ကျွန်တော်တို့ချက်ချင်းတန်းပြီးတော့မှပြောင်းလဲလို့ရမှာဖြစ်ပါတယ်အဲ့တော့ဒါလေးကကျွန်တော်ကနမူနာအနေနဲ့ပြပေးတာเนาะအခုဒီမှာကျွန်တော်ကချွင်းချက်အနေနဲ့ပြောစရာရှိတာကကျွန်တော်တို့အခုနီလန်းလေးကကျွန်တော်တို့မြန်မာစာတွေဆိုရင်တော့ပြောင်းလို့ရမှာမဟုတ်ဘူးကျွန်တော်တို့အင်္ဂလိပ်စာတွေပဲကျွန်တော်တို့ပြောင်းလဲလို့ရမှာဖြစ်ပါတယ်မြန်မာစာတွေကိုပြောင်းလဲခြင်းနဲ့ဆိုရင်တော့ဒီနောက်ထပ်သင်ခန်းစာလေးတွေမှာကျွန်တော်ထပ်ပြီးတော့မှမြန်မာစာကိုပြောင်းလဲတဲ့နီလန်းလေးကိုလည်းကျွန်တော်ဝေမျှပေးသွားပါဦးမယ်အခုဒီသင်ခန်းစာလေးကတော့ကျွန်တော်တို့အင်္ဂလိပ်စာသားတွေကိုပဲကျွန်တော်တို့ပြောင်းလဲတဲ့နီလန်လေးဖြစ်ပါတယ်အခုဒီမှာဆိုရင်ကျွန်တော်တို့ကအင်္ဂလိပ်စာသားလေးတွေเนาะစာအုပ်လေးတစ်ခုကိုဓာတ်ပုံရိုက်ထားတယ်ဒီစာအုပ်လေးကိုကျွန်တော်တို့ပြန်ပြီးတော့မှ Microsoft Word file အဖြစ်စာသားတွေအဖြစ်ပြန်ပြီးတော့မှပြောင်းလဲပြပေးသွားမှာဖြစ်ပါတယ်အဲ့တော့အရင်ဆုံးအနေနဲ့ကျွန်တော်တို့က Microsoft Word နဲ့ပြောင်းလဲချင်တာဖြစ်တဲ့အတွက် Microsoft Word ဆိုတဲ့ software လေးကျွန်တော်တို့ဖွင့်လိုက်မယ်ပြီးရင်ပုံမှန်အတိုင်းပဲကျွန်တော်တို့ blank document ဆိုတာလေးကိုရွေးလိုက်မယ်အဲ့တော့ဒီမှာ blank document ဆိုတာလေးကိုရွေးပြီးသွားပြီဆိုတာနဲ့ကျွန်တော်တို့အစောနာကဓာတ်ပုံရိုက်ခဲ့တဲ့ဒီစာအုပ်ဒီစာရွက်လေးကိုသွားပြီးတော့မှထည့်ပေးရမယ်ပေါ့နော်ဓာတ်ပုံဖိုင်လေးကိုကျွန်တော်တို့ထည့်ပေးရမယ်အဲ့တော့ကိုယ့်ရဲ့ကွန်ပျူတာထဲမှာရှိတဲ့ဓာတ်ပုံတွေကိုထည့်ချင်တယ်ဆိုရင်တော့insert တက်ထဲကနေပြီးတော့ picture ဆိုတဲ့နေရာကနေပြီးတော့ကျွန်တော်တို့ဓာတ်ပုံတွေထည့်လို့ရပါတယ်အဲ့တော့အစောနာကကိုသိမ်းထားခဲ့တဲ့ file လမ်းကြောင်းလေးကိုသွားပြီးတော့ရွေးလိုက်မယ်တက် image ဆိုပြီးတော့မှဒီ file လေးပါဒါလေးကိုကျွန်တော်တို့က select လေးပေးလိုက်မယ် insert ဆိုပြီးတော့နှိပ်လိုက်ပါမယ်အခုဒါဆိုရင်ကျွန်တော်တို့ဒီဓာတ်ပုံရိုက်ထားတဲ့စာရွက်လေးက Microsoft Word တွေကိုကျွန်တော်တို့ရောက်ရှိလာပြီဖြစ်ပါတယ်အဲ့တော့လောလောဆယ်ဒီပုံလေးကကျွန်တော်တို့နေရာတွေရွှေ့လို့မရဘူးအဲ့တော့ဒီဘက်က layout option ပေါက်လေးကနေပြီးတော့မှကျွန်တော်တို့ in front of text ဆိုတာလေးကိုရွေးချယ်လိုက်တဲ့ဆိုမှDS file လေးကကျွန်တော်တို့နေရာတွေရွှေ့လို့ရမှာဖြစ်ပါတယ်အဲ့တော့အခုလောလောဆယ်သူ့မှာကစာမျက်နှာ2ရွက်ပူးပြီးကျွန်တော်တို့ကဒီဖုန်းကင်မရာနဲ့ဓာတ်ပုံရိုက်ခဲ့တာဖြစ်တဲ့အတွက်တရွက်ချင်းပြန်ပြီးတော့တီးသက်ခွဲထုတ်ချင်တာဖြစ်တဲ့အတွက်ဒီမှာကျွန်တော်တို့ cross ဆိုတဲ့ tool လေးရှိတယ်သူ့ကိုကလစ်တစ်ချက်နှိပ်လိုက်တယ်ကျွန်တော်တို့ကိုမလိုအပ်တဲ့အပိုင်းလေးတွေကိုဆွဲပြီးတော့မှခြုံလိုက်မှာဖြစ်ပါတယ်အဲ့တော့ဒီမှာဒီလိုမျိုးလေးခြုံလိုက်မယ်ကိုယ်စိတ်တိုင်းကြလေးကျွန်တော်တို့ဖြစ်သွားပြီဆိုရင်တော့ကျွန်တော်တို့အပြင်မှာကလစ်တစ်ချက်နှိပ်လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ရသွားပြီအဲ့တော့ဒီရဲ့စာရွက်လေးထဲမှာဒီဘက်ချမ်းလေးကိုကျွန်တော်တို့ဆွဲပြီးတော့ဆန့်လိုက်ပါမယ်အခုဒီမှာကိုယ့်ရဲ့ဒီ Microsoft Word ထဲမှာပါတဲ့စာရွက်လေးနဲ့ကျွန်တော်တို့ကွက်တီလေးဆွဲပြီးတော့ဆန့်လိုက်မယ်ပေါ့နော်စာရွက် site တွေပါတယ်ကျွန်တော်တို့ပြင်ချင်တယ်ဆိုရင်လည်းတခါတည်းဝင်ပြီးတော့ပြင်ခဲ့လို့ရပါတယ်အခုဒီမှာတော့စာရွက် site တွေပါတယ်မပြင်တော့ဘူးเนาะအခုလောလောဆယ်ဒီရဲ့ပုံလေးကျွန်တော်တို့ရသွားပြီဒီပုံလေးကလက်ရှိအနေထားအရဓာတ်ပုံလေးပဲရှိနေသေးတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာဒီစာသားတွေကိုကျွန်တော်တို့ပြန်ပြီးတော့ပြင်ချင်တယ်ဆိုရင်ပြင်လို့ရမှာမဟုတ်သေးဘူးအဲ့တော့ဒီဓာတ်ပုံဖိုင်လေးကိုစာသားအနေနဲ့ပြန်ပြီးတော့ပြောင်းလဲဖို့ရာအတွက်ကျွန်တော်တို့ဘာလုပ်ပေးရမလဲဆိုရင်အရင်ဆုံးအနေနဲ့ဒီဖိုင်လေးကိုကျွန်တော်တို့ PDF ဖိုင်လေးနဲ့
သိမ့်ပေးရမှာဖြစ်ပါတယ်အဲ့တော့ Microsoft Word ကနေပြီးတော့ PDF file ပြောင်းရတာကလွယ်ကူတယ် file နဲ့ကနေပြီးတော့ save နဲ့ကျွန်တော်တို့ save လိုက်ပါမယ်ပြီးရင် browse ဆိုတဲ့ tab ကိုဝင်ပါမယ်ပြီးပြီဆိုရင်တော့ကျွန်တော်တို့ဒီအောက်မှာ save as type ဆိုတဲ့နေရာလေးမှာ PDF ဆိုတာလေးကိုကျွန်တော်တို့ရွေးပေးလိုက်ရုံပါပဲပြီးရင်ကျွန်တော်တို့ကိုသိမ်းချင်တဲ့ file လမ်းကြောင်းလေးကိုရွေးပြီးတော့မှ save ဆိုတာလေးကိုကျွန်တော်တို့နှိပ်လိုက်ရုံပါပဲဒါဆိုရင်ကျွန်တော်တို့ PDF file လေးနဲ့ကျွန်တော်တို့အလွယ်တကူသိမ်းပြီးသားလေးဖြစ်သွားပြီပေါ့နော်အခုဒီမှာ PDF file လေးနဲ့ကျွန်တော်တို့သိမ်းပြီးသားဖြစ်သွားပြီအဲ့တော့ဒီ file လေးတွေမလိုသေးဘူးကျွန်တော်တို့ပိတ်လိုက်မယ်ကလိုးနဲ့ပိတ်လိုက်မယ်နော်ပိတ်လိုက်မယ်ဒီရဲ့ Microsoft Word file လေးကလည်းလောလောဆယ်ကျွန်တော်တို့မလိုအပ်တော့ဘူးဒီ file လေးကိုလည်းကျွန်တော်တို့ပိတ်လိုက်ပါတော့မယ် don't say ပိတ်ပြီးသွားပြီဆိုရင်ကျွန်တော်တို့ file တွေအားလုံးပိတ်လိုက်မယ်ပိတ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ Microsoft Word file လေးပြန်ပြီးတော့ဖွင့်လိုက်မယ် Microsoft Word software လေးဖွင့်လိုက်မယ်ဖွင့်ပြီးသွားပြီဆိုတာနဲ့အစောနောက်ကကျွန်တော်တို့ PDF file လေးတင်ခဲ့တာရှိတယ်အဲ့ဒီ PDF file လေးကိုကျွန်တော်တို့သွားပြီးတော့မှဖွင့်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့ open other document ဆိုတာလေးတွေကျွန်တော်တို့သွားပါမယ်ပြီးရင် browse ဆိုတဲ့ထဲကိုသွားမယ်အစောနောက်ကကျွန်တော်တို့တင်ခဲ့တဲ့ file လေး tag image ဆိုတဲ့ထဲကနေပြီးတော့ဒီ file လေးကိုပြန်ပြီးတော့မှကျွန်တော်တို့ဖွင့်လိုက်ပါမယ်ဒီနေရာလေးမှာကျွန်တော်တို့သူကဒီ auto ပြောင်းပေးသွားတယ်ပေါ့နော်အစောနောက်ကကျွန်တော်တို့ဓာတ်ပုံ file လေးနဲ့ PDF file နဲ့စေခဲ့တယ်အဲ့ဒီ PDF file လေးကိုကျွန်တော်တို့ Microsoft Word file နဲ့ကိုပြန်ပြီးတော့ဖွင့်ချလိုက်တာနဲ့သူကဓာတ်ပုံ file မဟုတ်တော့ဘဲနဲ့စာသားတွေအနေနဲ့သူ့အလိုလိုကျွန်တော်တို့ပြောင်းလဲပေးသွားတာကိုတွေ့ရပါလိမ့်မယ်အဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့စာသားတွေအနေနဲ့အကုန်လုံးဖြစ်ကုန်ပြီကျွန်တော်တို့အဲ့ဒီအတွက်အစောနောက်ကဓာတ်ပုံရိုက်ထားတဲ့ကင်မရာနဲ့ရိုက်ထားတဲ့ဒီစာအုပ်ထဲကစာသားတွေကိုကျွန်တော်တို့တစ်လုံးချင်းလိုက်ပြီးတော့မှရေးစရာမလိုတော့ဘူးကျွန်တော်တို့အကုန်လုံးဒီမှာစာတွေရေးပြီးသားအနေနဲ့သူကကြလာမှာဖြစ်ပါတယ်ဒါဆိုကျွန်တော်တို့အတွက်အရန်ကိုအသုံးဝင်တယ်เนาะအခုဒီမှာကတော့ကျွန်တော်တို့ဒီသင်ခန်းစာလေးကအင်္ဂလိပ်စာသားတွေကိုပဲကျွန်တော်တို့ပြောင်းလဲတဲ့နီလန်လေးဖြစ်တယ်ကျွန်တော်တို့မြန်မာစာတွေဆိုရင်တော့ကျွန်တော်တို့ကအခုနီလန်နဲ့ကျွန်တော်တို့အသုံးပြုလို့ရမှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့မြန်မာစာတွေကိုကိုယ်ကပြောင်းလဲချင်တယ်ဆိုရင်တော့နောက်ထပ်သင်ခန်းစာလေးတွေမှာကျွန်တော်ဆက်ပြီးတော့မှမြန်မာစာကိုပြောင်းလဲတဲ့နီလန်လေးကိုကျွန်တော်သင်ပြပေးပါမယ်အခုဒီသင်ခန်းစာလေးမှာတော့ကျွန်တော်တို့အင်္ဂလိပ်စာတွေကိုပြောင်းလဲတဲ့နီလန်လေးဖြစ်ပါတယ်ဒီသင်ခန်းစာလေးကအားလုံးအတွက်အရန်အကျိုးရှိလောက်မယ်လို့ထင်တယ်ကိုကိုယ်တိုင်ပြန်ပြီးတော့လက်တွေ့လိုက်ပြီးတော့လေ့လာကြည့်ပေးပါအကယ်၍ကိုကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်မလောက်တတ်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ကိုကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ်ဓာတ်ပုံဖိုင်ကနေပြီးတော့အခုလိုမျိုးစာသားတွေအနေနဲ့ပြန်ပြီးတော့ပြောင်းလဲတတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE တန်းဆိုပြီးတော့မှရေးခဲ့ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းပြလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ